ဂျပန်လူမျိုးရဲ့နေရအိမ်လို့ပြောလိုက်တာနဲ့တက်ရပြောမှနေချင်းစရာကောင်းတဲ့အိမ်ခံပုံစံတွေစနစ်ကျလာတဲ့ခန်းဖွဲ့စည်းမှုပုံစံတွေနဲ့ခင်မီရောမှအရင်တွင်းမြင့်တဲ့ project တွေကိုပဲရွေးချယ်ပြောမှအသုံးပြုထားတဲ့အိမ်တွေကိုပြင်မြင်မိကြမှာပါ။ပိုင်ဆိုင်မှုခိုင်ပါပြီ။စိတ်ငြိမ်ရွက်မှဘန်25နေရကြစနစ်နဲ့ဝယ်ယူနိုင်မယ့်လုံချင်းအိမ်ရတခုမြောက်ကလာမြို့နယ်မှာရှိရစွာသိမိကြပြီလား။ဒီလိုအိမ်မျိုးမြန်မာပြည်မှာပိုင်ဆိုင်ခွင့်ရမယ်ဆိုရင်ရောစိတ်ဝင်စားကြလား။မြောက်ကလာမှာဒီလိုအိမ်မျိုးရှိရလို့ကြားထားရဲ့။တားကြည့်ကြမယ်။ Like it.အေးခုပေါ့နော်ခုနပြောခဲ့တဲ့မြောက်ကလာမှာဂျပန်စတိုင်လေးလိုနေချင်တဲ့သူတွေစိတ်ဝင်စားကြမယ်အဲလုံချင်းအိမ်လိုရရှိများပေါ့နော်အဲဒီအိမ်ဒီမှာဆိုရင်စစချင်းပေါ့နော်ဝင်ဝင်လာချင်းမှာအေးကြိုက်ဆုံးကတော့ဒီကျွန်းတကားလေးပဲဒီကျွန်းတကားလေးကကြာဘာလို့ဆိုအေးတို့အရင်ဝင်ဝင်ချင်းမှာပေါ့နော်ဟာဒါခန့်ထယ်တဲ့ခန့်ထယ်လို့ခံစားရတယ်နောက်တစ်ခါကျတော့ဝင်လိုက်တာနဲ့ရှင်းလင်းတော့မှာကွာတန့်ရှင်းတည့်ရတဲ့ဒီဇိုင်းပုံစံကိုခံစားရတယ်နောက်တစ်ခုဝင်ဝင်ချင်းမှာအေးဒီဖရိမ်ဘောက်ကျဲရို့ပေါ့နော်တွေ့ရတယ်ဒီဖရိမ်ဘောက်ကျဲရဆိုဒီမှာအလူမီနီယံဖရိမ်နေနဲ့ပြီးတော့တမ်ဘာဂလတ်နဲ့လုပ်ပေးထားရလို့တွေ့ရတယ်ဘာလို့လဲဆိုတော့တမ်ဘာဂလတ်ဆိုရင်တကားတွေကိုပိတ်ထားရင်တောင်မှအဲလိုအပူဒဏ်တက်ပါရပေါ့နော်ဂျပန်စတိုင်ကတတိထားမိလားမသိဘူးအဖြူလေးတွေဂရေးလေးတွေဒါမျိုးလေးပေါ့နော်အဲမျိုးလေးကိုသုံးပြပြီးတော့သူ့ရဲ့အဓိကဒီဒီဇိုင်းအိမ်ဒီဇိုင်းနေနဲ့ပတ်သက်ပြီးဆိုရင်လေသူကကြာတန့်ရှင်းနဲ့တက်ရတဲ့နောက်ကခန်းထားတယ်အဲလိုမျိုးပုံစံလေးတွေကို degrade လုပ်ကြတာများတယ်ပေါ့နော်ဒါမီလုံးလေးဆိုလဲဒီရဲ့အဝါလေးတုံးမိတာအဲဝါကြဖာနဲ့တော့လိုက်လဲဒီလားအဲတို့ဒီဘက်မှာဒီကျွန်းပေါ့နော်ဒဂရိတ်လုထားဒီလိုမျိုးကျွန်းဝါလေးတွေဒီကက်ဘိနက်လေးတွေပြီးတော့တကားရင်နဲ့သွားလိုက်တယ်နောက်တစ်ခါကျဒီမှာပေါ့နော်ဒီမြင်းကြီးတက်ကကျအဲတို့ကဧကန်ဖြစ်မှာဖြစ်တဲ့အတွက်ကြောင့်လို့ဒီမှာ common toilet လေးလည်းရှိရဲ့ဒီမှာ toilet ကစကျွန်းတကားတုံးမိထားတာနော် kitchen လေးမှာဆိုရင်လည်းတကယ်လို့အိမ်ကြီးရှင်းရှင်းလေးနဲ့တန်တန်လေးဖြစ်နေရပါတော့ဒီမှာကက်ဘိနက်တွေပြောကြဒီလိုမျိုးပေါ့နော်မော်ဒန်ဖြစ်တဲ့အဆင့်မြင့်ရဲ့ဒီလိုမျိုးဒီဘီဇင်လေးပေါ့နော်လိုမျိုးလေးသုံးပေးထားတယ်နောက်ခါကျတော့ဆိုတက်ကဟာလေးပေါ့နော်ဒီအငွေဆုံးဆက်လေးတွေလည်းတေချာလေးထည့်သွင်းပေးထားတယ်ဒီကက်ဘိနက်တွေဆိုလည်းဆက်တက်ရဲ့အနေနဲ့သူကဒီမှာအသားပေးရာကကြဒီလိုမျိုးတစ်သားရောင်လေးရဲ့ဒီလိုမျိုးအဖြူလေး gray လေးတွေကိုအသားပေးပြီးတော့မှသုံးပေးထားစေရတယ်ဒါလေးကဘာလေးလဲမကြည့်လိုက်ကြအောင်ဟုတ်တယ်လေ storage room လေ storage room လေတက်တက်လေးတိတက်လေးထည့်ပေးတာဆိုတော့အဲဒီမှာမိဖို့ကြောင့်သုံးပစ္စည်းပဲထည့်ပေးချင်တာပဲဖြစ်ဖြစ်တခြားပေါ့နော်ပူနေတဲ့ဟာလေးထည့်ချင်တာပဲဖြစ်ဖြစ်ပေါ့နော်ဒါလေးကလည်းသူထည့်ပေးထားတာတော်တော်လေးကောင်းတယ်ပေါ့နော်ဒီလုံးချင်းလေးရဆိုရင်ပေါ့နော်မြေကျဲပေး20 60ပုံမှာရှိတယ်မြေပေါ်မှာတိဆောက်ထားတယ်ပေး16ပေး45ပေးရှိတယ်လုံးချင်းလေးပေါ့နော်အဲဆိုရင်တို့ပထမတက်ကိုတွေ့ကြည့်ကြမယ်ဒီမှာတော့ဒီလေကားတက်တက်ချင်းမှာတော့ဒီမှာကျွန်းလေကားတွေကျွန်းလက်ရည်တွေတုံးမိထားတာကိုတွေ့ရတယ်။လောဝါ classy ဖြစ်တယ်။နောက်တစ်ခါကျတော့အေးဒီမှာရဲရောက်ချင်းမှာဆိုရင်ပေါ့နော်ဒီမှာအခန်းလေးနှခန်းဖွဲ့စည်းထားတာကိုတွေ့ရတယ်။နောက်တစ်ခါကျဒီမှာအလယ်လေးမှာတော့ဒါ fan bedroom ပေါ့နော်။ဒါနှခန်းသာလို့ထင်တယ်ပေါ့နော်။အေးနှခန်းသာဆိုရင်အဲ့ဒါဆိုဒီပထမခန်းလေးကိုတွေ့ကြည့်ကြမယ်။ခန်းလေးဝင်လိုက်တာနဲ့မောပြေပေါ့နော်။ဒီမှာဆိုရင်ပေါ့နော်အေးစစတွေ့ခြင်းမှာဒီမှာ wardrobe လေးပေါ့နော် wardrobe အကြီးကြီးအဲ့ရလေးကိုကြည့်ပါအောင်အဲ့ချင်စရာလေးပေါ့နော်။နောက်က veranda လေးလည်းပါတယ်။အဲ့ဆိုတော့အေးကို ACC လေးချီးကျင်တဲ့တွေ့တယ်လည်းရန်စင်ပြရပါနော်။ဒီခန်းလေးကတော့ရိုးရိုးရှင်းရှင်းလေးပဲ wardrobe လေးပါမယ်။နောက်ကကြာဒီအောက်ဒီမှာပေါ့နော် SPC floor ခင်းပေးထားရဲ့။နောက်ကအခန်းလိုက်မှာ air con လေးပါမယ်။ဒါဆိုရင်အေးတို့အပေါ်တက်ကိုဆက်ပြီးတော့မှကြည့်လိုက်ကြမယ်။ခုအေးရပါတော့လားဒုတိယတက်ကိုရောက်ရှိနေပါတော့သူကပထမတက်နဲ့ဒုတိယတက်မှာဆိုရင်တို့ဒီ SPC floor ခင်းပေးထားရဲ့ဒါဝင်ဝင်ချင်းအခန်းလေးပါနော်သူကကြာတခုဒူကြာတော့ John slide door လေး John တကားအောင်မှာ slide door လေးဆိုတော့မိုက်တယ်ဒီမှာကတော့ပေါ့နော်ဒါကတော့တယောက်နေလဲရတယ်နှစ်ယောက်နေလဲရတယ် toilet နဲ့ရေချိုးခန်းပါပြီးသားပြီးတော့ကြာတော့ cabinet တွေညားပဲဒီမှာဆက်ရတွေ့ရတော့ mannequin ကလေးပေါ့နော်ဒါ main ကလေးတွေအကြိုက် mannequin ကလေးပြီးတော့ဒီမှာလဲ wardrobe လေးကိုလေးဆိုတောင်းချိုးလေးနဲ့ตัวอคันสเปซไลท์ปอนเนาะดีวอร์ดโรบเลยดูดาวโชว์ลีตั้วไปท่าปอนเนาะဒီမှာတော့ toilet နဲ့ရေချိုးခန်းပေါ့နော်အဲဆိုရေနောက်ထပ်ဆက်ကြည့်လိုက်မယ်နော်ဒီဘက်မှာဆိုရင်တော့အဲလိုဖျားခန်းလေးပေါ့နော်ဖျားခန်းလေးကိုတွေ့ရမယ်ဒီ light ထွေလေးတွေပေါ့နော်ကောင်းကောင်းလေးလုပ်ပေးထားတယ်ဒီဘက်မှာဆိုရင်လေပေါ့နော် veranda လေးလေးရှိသေးရဲ့အဲဆိုရေထပ်ကြည့်လိုက်ကြမယ်ဒီခါတော့အေးဒီ veranda လေးကိုရောက်ရှိနေအောင်နော် veranda လေးကလည်းတွားလေးနဲ့ဆိုကြဲကြဲဝန်းဝန်းလေးနဲ့အဲလိုဒီ private party လေးကျင်းပကြလဲရနောက်တစ်ခါကျဒီမှာကြောင်လင်လီကားလေးနဲ့အပေါ် rooftop လေးရှိသေးရဲ့ဆိုပေါ့နော်အဲလို double chair triple chair အကုန်လုံးလုပ်ရပါတယ်ကဲခုအေးတို့ပေါ့နော်ဒီ interior design တွေကိုကြည့်ပြီးပြီဆိုတော့ exterior မှာဘယ်လိုလေးရှိနေလဲဆိုတာတက်ကြည့်လိုက်ကြမလား
เอเชียเอาทัวร์จีไลน์มาส่วนมอเนาะเอดีการนั้นสิยาลุยสเปซลงลงล่างเชียยังงงอยู่มาบอเนาะกูเอกูบังกับปากเองชินี่อะไรแต่อาตาจะตะคุบเองแล้วก็ส่วนที่มา ground tank นี่ overhead tank นี่เลยตัวอาปาชิทาร์เองแล้วตะคุบจะเราเอดีมีกว่าเดียวบอเนาะสุสุบังชิกว่าเบย์ชี้อาพี่เดียวจะมือ privacy เลยใช่ใช่แล้วก็เวลดูมีบ้างเลยขยันมีบ้างยาชิมาพี่เดียวจะมือไปใส่หมวกเลยไข่มาบอเนาะเอรู้แต่เองลงเลยจีบีดายส์รอดีลงจีเอ็นดีอาส่วนมอเนาะ Japan style inspire you รอมาดี architecture designในที่สร้างทาร์กิตจะมาเซมีเนาะทุกคนอาจารย์รอเอวดีไลน์นี้ส่วนเลยบอกเนาะเอวดีคริสไลน์แบรนด์นี้ต้องวิทายเนาะคุณตู้เอ๋อาตาเจ้าทุกคนส่วนมองเนาะเอวดีนี่น่ามาส่วนยังกันตายาสิงเกียร์รู้กูงามนี่เนี่ยตอนไหนมีออกมาเมียวกลาซีโอเอสซีซีองดูส่วนยังเซมีเนี่ยอยากชินายเนี่ยที่ลงมือตัวลาเลยเลยกูอาแคมเพื่อจีบงเลยก้าวมือไปใส่มือเลยใครมาเลยทีเมียวกลาทุนันนันละมาจีนี่ช่วยวิมองวีไอพีตามมาชินีเลยที่ญี่ปุ่นสไตล์ลงจีเอ็นดีดีกูเซมีตายส่วนยังเอวดีไอ้เนี่ยมาเฮาส์ดอทคอมนี่เรามาสะตวยเวโกไตดอนไลบาร์เลยไอ้เนี่ยมาเฮาส์ดอทคอมญาติနိုင်ငံသားတိုင်းအိမ်ပိုင်ဆိုင်နိုင်စေရမည်